ဆန်းကြောင်မြို့နယ်ကဆန္ဒပြလူငယ်တွေဟာမျက်ရည်ပုံကျလာတဲ့အခါခုလိုတက်ညီလက်ညီဖြစ်ရှင်းကြပါတယ်ဆေးရနာတိန်းနာတလားပြည်ပြီးနောက်မှာတော့ဆန္ဒပြလူငယ်တွေရဲ့ဆန္ဒပြပုံစံတွေပြောင်းလာပါပြီဖေဖော်ဝါရီလအစောပိုင်းကဆန္ဒပြဝဲတွေလိုတူညီဝတ်စုံနဲ့ဆန္ဒပြဆိုင်းဘုတ်တွေကင်ဆောင်ပြီးလမ်းလျှောက်ခြိတက်ကြုံမဟုတ်တော့ပါဘူးလုံချုံရေးတပ်ဖွဲ့တွေရဲ့အကြမ်းဖက်ပစ်ခတ်ဖြုတ်ခွင်းမှုတွေကိုတံပြန်ကာကွယ်နိုင်မဲ့ကာယံတွေနဲ့ပြင်ဆင်မှုတွေလှုပ်လာကြပါပြီပြီးခဲ့တဲ့ဖေဖော်ဝါရီလတလလုံးမှာဆင်ရနာရှင်စန့်ကျင်ကျောင်းကိုငင်းညာစွာဆန္ဒပြတဲ့နီလန်းပေါင်းစုံနဲ့နိုင်ငံတကာကိုပြတ်သားပြေးပါပြီပြီးခဲ့တဲ့ရက်တွေအတွင်းစစ်ကောင်စီလုံခြုံရေးတပ်ဖွဲ့တွေရဲ့အကြမ်းဖက်ပစ်ခတ်ဖြုတ်ခွင်းမှုတွေကြောင့်တင်ဆောမှုတွေရှိလာပေမဲ့လူငယ်တွေကသူတို့ရဲ့အတန်တွေကိုထုတ်ဖော်ပြောဆိုဖို့နောက်တော့မသွားပါဘူးနေ့စဉ်နဲ့မျှဆန္ဒပြမှုတွေကိုနေရာအနှံ့မှာစီစီလုံးလုံးနဲ့လုပ်နေကြဆဲဖြစ်ပါတယ်ဒါပေမဲ့လုံခြုံရေးတပ်ဖွဲ့တွေနဲ့တူတေကိုတေရင်ဆိုင်တာမျိုးလည်းမဟုတ်ပါဘူးလုံခြုံရေးတပ်ဖွဲ့တွေဝင်ရောက်ပစ်ခတ်မှုတွေလုပ်လာရင်တော့နောက်ဆုတ်ပြေးကြပြီးပြန်ထွက်ခွာသွားတယ်နဲ့ချက်ချင်းပြန်ဆုတ်ပြီးဆန္ဒပြန်ပြကြပါတယ်လမ်းထိပ်တွေမှာစစ်တပ်နဲ့ရဲအလွဲတကူဝင်လာလို့မြောက်အောင်ရန်အတားတွေပြုတ်လုထားပြီးဓာရီကိုအမြဲဖယ်ရှားလိုက်ပြီးမဲ့အချိန်ပေါင်းများစွာညင်ညင်ညွတ်ညွတ်နဲ့ရန်အတားတွေပြန်လုကြတာကိုတွေ့ရပြီးဆေးရနာရှင်စန့်ကျင်ကြောင်းဆက်လက်ဆန္ဒပြနေကြပါတယ်ခင်ဗျာ